ကျွန်တော်ငယ်ရုံးတဲ့ကိုဝဲဟောက်စီတစ်ခုမှာရုံးဖြစ်ပြောင်းလဲဖို့ပါဝင်ရတဲ့အစ်စင်တွေကများပြားလုပ်နေတဲ့အတွက်ကြောင့်မို့လို့ဆက်လုပ်ငန်းမှာရှိတဲ့ဝန်ထမ်းတွေအားလုံးရောဒီပညာရှင်တွေရောပေါင်းပြီးတော့ချိန်တစ်ခုယူပြီးတော့ဒီစောက်ခဲ့ရပါတယ်။ဒီတောင်းကလာစက်မှုစုံထဲမှာပဲတကယ်တမ်းဝဲဟောက်စီရှိတယ်။တခြားနိုင်ငံတွေမှာလည်းဒီဝဲဟောက်စီကိုကွန်ဗတ်လုပ်ပြီးတော့တုံးန
လုပ်ငန်းဝင်တစ်ခုဆိုတာလုံတွေလဲပစ္စည်းရပဲပြီးရခါကျတော့ဖန်တီးနိုင်မှုဆိုင်ရည်လဲတိုးတက်ရမယ်နောက်ပြီးတော့တတန်းတတားရှိရမယ်ပုံစံကွက်ထဲမှာထည့်ထားတဲ့လေးတောင်ဆန်တဲ့ rigid ပေါ်ရှိလိုက်ကြီးထဲမှာကျွန်တော်တို့ကအောက်တော့အင်ဒိုရောနေတဲ့စပိတ်တွေကိုဖန်တီးလိုက်တယ်ရှေ့ဆုံးမှာကျွန်တော်တို့ကဖရန့်ကော့ရ်ယတ်လိုမျိုးတစ်ခုလုပ်လိုက်တယ်နောက်ဘက်ချမ်းမှာအင်နာတွေဒီချိုးကန်းတွေအရှိဘက်မှာတခါဘရိတ်အောက်စပိတ်တွေနောက်တစ်ခုထပ်ဖန်တီးပြီးတော့ဘက်ယတ်သဘောမျိုးထပ်လုပ်လိုက်တယ်အဲ့တော့ဘာလုပ်လို့ရလဲဆိုတော့ဒီအဲထဲမှာနေတဲ့ဝန်ထမ်းတွေကသူတို့အဲက
ကျွန်တော်တို့ဝင်လာတဲ့လူအတွက်ကလည်းမတူညီတဲ့experience တစ်ခုဖန်တီးပေးနိုင်တယ်အဲ့တော့ကျမတို့ကရုံးအသက်မှာဘယ်လိုဖြစ်ချင်လဲဆိုတော့ပညာရှင်တွေရဲ့နောက်ပြီးရဲ့ခါကြတော့ဒီပညာရှင်တွေကနေစိတ်ကူးတီထွင်လိုက်တဲ့ဟာတွေကိုအကောင့်ထဲပေါ်ရလူတွေရဲ့နောက်ဆုံးအသုံးပြုရလူတွေရဲ့အားလုံးကိုတနေ့ရဲမှာဝန်ဆောင်မှုပေးတဲ့လုပ်ငန်းတစ်ခု solution center တခုဖြစ်ချင်ပါတယ်။ကျမတို့ရုံးကိုလာတဲ့ဘယ်သူမှဆိုအဖြစ်ရရသွားရင် solution တွေရသွားရင်ဆိုတာမျိုးဖြစ်ချင်တယ်။အဲ့တော့ကိုယ်လုပ်ငန်းကိုလည်းဒီခုနကကန္တာပေါင်းစုံပါဝင်ပတ်သက်တဲ့အများကလည်းလာပြီးတော့စုစည်းပြီးတော့ကိုယ်အလုပ်တွေအတွက်ဖြေရှားလို့ရတဲ့နေရာတစ်ခုအဖြစ်အသုံးပြုနိုင်တဲ့အများသူငါတုံးလို့ရတဲ့ common space တွေထည့်ပြီးတော့စဉ်းစားဖို့လည်းတောင်းဆိုခဲ့ပါတယ်။ ဒါမှန်စပေ့စ်တခုပေါ့နော်ဝဲဟောက်စီသူများတွေဆိုဘယ်စီးကိုလောင်းတဲ့ဟာတို့လောင်းတဲ့ဟာကြီးကိုကျွန်တော်တို့ကဘယ်လိုထူးခြားတဲ့မတူတဲ့အတုံးချမှုတခုကိုပြောင်းလဲပေးနိုင်တယ်အဲ့ဒါကိုကျွန်တော်တို့အာခိတက်တွေလည်းအရန်စိတ်ဝင်စားကြတယ်ဒါကိုလည်းကျွန်တော်ဒီ project မှာအောင်မြင်လုပ်နိုင်တယ်လို့ကျွန်တော်ယူဆပါတယ်ဒီနေ့ဒီအချိန်မှာတော့ဇဲလုပ်ငန်းစုကနေရာအသစ်မှာ project တွေအတွက်ဖြေလေးကိ